ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အာကသွေးချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာပရိသတ်တရားအတွက်တင်ဆက်ပေးချင်တာကတော့ရှက်ဆက်သည့်သွေးဆက်မြင်ကွင်းသို့မဟုတ်စက်ကူးဆူလိုက်မမေနိုင်ဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်ရှင်အစီအစဉ်လေးမစတင်ခင်မှာကျွန်မတို့ရဲ့ channel လေးကို subscribe ဇူလိုင်၁၉ရက်ထိုနေ့ကမြမပြည်သားတွေအတွက်မမေးနိုင်စရာနေ့ကြေကွဲဝန်းနေရသောနေ့တနက်တန်သွေးဆက်ထုံမွန်းသည့်နေ့အစီဝေးခမ်းမအတွင်၌ကောင်းငယ်ပုံစပွဲရှိကြရင်တည်တက်နေရ၌ပူဇော်ဆန်းထိုင်နေ၏လက်ဝဲပဲစပွဲရှိကြ၌ဥပါကျန်ဥအောင်ဆန်ဝေမိုင်းပုံစောဝါဆက်ဆန်းထွန်ပျော်ပွဲဦးများတို့ရှင်တွဲထိုင်နေသည့်လက်ရပန်းနိုင်မှုတခင်မြတိတို့ဥပါချုပ်ဦးရဆက်ဥပါဝင်မမ်းမခိုင်တို့ထို
ောင်တို့ကလည်းနိုင်ငံသားခေထွက်နေတဲ့အတွက်မပါဝင်ကြပဲအချိန်ကမနက်7:30မိနစ်ထိုအချိန်တွင်ဦးအောင်မောင်ကဆားရဆာရနေကိုတင်ပြရန်အစည်းအဝေးခန်းကိုရောက်ချိန်အပြင်မှာမူတဖဲဝဲရွာနေသည်အတွင်းဝင်ရုံကြီးပဝင်းကျင်မှာလည်းညင်သက်တိတ်ဆိတ်နေ၏အစင်းရောက်ကြီးကားတစီသည်အတွင်းဝင်ရုံတွင်သို့ချိုးကွေလာပြီးတော့ရှက်လိုက်၏ကျန်တဲ့တစိပ်ပါချစ်ကရှက်လိုက်လျက်အစင်းရောင်ဝတ်စုံဝတ်ဆင်ထားတဲ့တနတ်သမားတစုကကားပေါ်ကခုန်ဆင်းပြီးတော့အတွင်းဝင်ရုံရဲ့အပေါ်ဒက်စီကိုတတ်တတ်ပြေးတက်ခဲ့ကြသည်အတွင်းဝင်ရုံတွင်လက်နက်ကအဆောက်ရှောက်လဲတအုံးမြမရှိသဖြင့်အဟန့်အတားခက်ခဲမရှိအကယ်၍ပြည်ရေးဝန်ကြီးပြောပွဲဦးမြစီစဉ်မှုအတိုင်းသာဆိုလျှင်လုံခြုံရေးယူထားရေးကိစ္စအားဘူကျုံမှမငင်းပယ်ဘူးဆိုလျှင်ထိုလက်နက်ကိုင်ပုဂ္ဂိုလ်တို့အားဟန့်တားနိုင်မည်ဖြစ်သည်အတွင်းဝင်ရုံတွင်ကိုရောက်ရှိလာသည့်တနတ်သမားတို့သည်လုံခြုံရေးမရှိသဖြင့်မြေသည့်အခက်အခဲအနှောက်အယှက်များမရှိ။သို့နှင့်ဘူချောင်းဆန်းတို့၏အစည်းအဝေးခန်းမကိုရောက်ခဲ့ပြီးဘူချောင်းဆန်းအတွင်းဝင်ဦးအောင်မောင်စင်စရာများလှုပ်နေသည်။မနက်10:30မိနစ်တကားတွန်းဖွင့်တံကိုကြားလိုက်ရသည်။ဘူချောင်းဆက်ခနဲထားပြီးကြည့်လိုက်စဉ်တကားပေါက်မှတနတ်သမားတို့ဝင်လာသည်ကိုတွေ့လိုက်ရသည်။တနတ်တန်တို့ကလည်းအဆက်မပြတ်ကိုထွက်ပေါ်လာပြီးတော့ဘူချောင်းညှစ်ခွေကြသွားသည်။အခန်းထဲတွင်ကျဲလောင်သောတနတ်တန်နှင့်အတူဝယုံသုံးကားလဲပြူကြသောတန်များကိုကြား၏ရန်ငွေတွေကလည်းဝေနေသလိုသွေးပွက်အိုင်များသွေးများကလည်းတခန်းလုံးအပြည့်တနတ်သမားတွေကစိတ်ကြက်ပစ်ခတ်ပြီးနောက်မှာအခန်းပြင်ကိုထွက်သွားသည်ဝကျုပ်တို့ရဲ့အစည်းအဝေးခန်းမအနောက်ဘက်မှာရှိတဲ့နားနေခန်းမှာရှိနေသောဘိုးချွန်းလာကိုသွားရှာ၏ဘိုးချွန်းလာကတနတ်တန်ကြား၍ဘိုးကျုပ်ထင်လာသည့်အချိန်တွင်တနတ်သမားများနဲ့လွဲသွား၏တနတ်သမားတို့သည်ဘိုးထွန်းလာကိုမတွေ့သဖြင့်အတွင်းဝင်ရှုံးအပေါ်ရက်ကနေအောက်ကိုပြန်ဆင်းလာတဲ့ချိန်ကိုထွေဥရဇက်အပားတော်မြင်းနဲ့တွေ့ရသလိုပြစ်ခတ်ရှင်းလင်းခဲ့သဖြင့်ကိုထွေလည်းကြာဆုံးသွားခဲ့သည်ထိုနေ့ကလှုပ်ကြမှုတွင်ဘိုးချောင်းဆန်သခင်မြဥပဝင်ဒီတော်ဥပချုပ်မိုင်းပေါ်စောဘဆဆန်ထွန်းဥရဇက်မမ်မကိုင်အတွင်းဝင်ဦးအောင်မောင်ရဲဘော်ကိုထွေဥရဇက်အပားတော်မြင်းစသည့်ခေါင်းဆောင်များကြာဆုံးခဲ့သလိုစုစုပေါင်းကြာဆုံးခဲ့တဲ့အာဇာနည်ကိုဖြစ်ကြောင်းတမိုင်းမှတ်တမ်းတင်ထားရှိပါတယ်။ရှင်းသောဘိုးချောင်းဆန်နဲ့ခေါင်းဆောင်များလွတ်ကျန်ခံရပြီးကြာဆုံးတဲ့နေ့1948ခုနှစ်ဇူလိုင်လ19ရက်နေ့အားအာဇာနည်နေ့အဖြစ်သတ်မှတ်ခဲ့ပါတယ်။ထိုနေ့ထွေရရဲ့အဖြစ်အပျက်များရှာဇူလိုင်19ရက်ကအစည်းအဝေးကျင်းပတဲ့နေ့ရမဟုတ်ပါထိုအစည်းအဝေးအားဗိုလ်ချုပ်နေ့မှကျင်းပရန်ရှိခဲ့တော်လဲတိုင်းပြည်ရေးရာနဲ့ပတ်သက်ပြီးနောက်ကျမြေကိုဆွေနေတဲ့အတွက်စောစီးစွာကျင်းပခဲ့ခြင်းလည်းဖြစ်ပါသည်အစည်းအဝေးအားမနက်10:15မိနစ်တွင်စတင်ကျင်းပခဲ့ရာဗိုလ်ချုပ်တို့အစည်းအဝေးပြုလုပ်ပြီး15မိနစ်အကြာမှလှုပ်ကြံခံရခြင်းလည်းဖြစ်ပါတယ်ထိုနေ့ကဝင်းကြီးဥပကျန်းနဲ့ဝင်းကြီးမမ်မခိုင်တို့သည်ကျင်းပရေးမကောင်း၍ခွင့်ယူရတော်လဲမရှိကြအထူးသဖြင့်ဥပကျန်းသည်အစည်းအဝေးတို့တရားသည့်အကြောင်းရင်းကတခုလည်းရှိပါတယ်ထိုကြောင့်ကတော့အချမ်းမဟုတ်ပါဘူး။တန်းပြည့်အတွက်အန္တရာယ်ကြီးတစ်ခုဖြစ်လာမယ့်တဲ့ရင်အားဘိုးကျောင်းဆန်းထံတင်ပြရန်ဖြစ်ပါရယ်။ငါ့ကိုပြည်သူချစ်တဲ့ငါ့မှာရှမ်းသူမရှိဘူးလို့ဘိုးကျောင်းဆန်းအမြဲပြောသောစကားဖြစ်ပါရယ်။သို့တော့ဘိုးကျောင်းဆန်းရဲ့အတွေ့များကတက်တက်ဆင်အောင်လွှဲချော်ခဲ့ပါရယ်။ယခုမှမမျော်လင့်တဲ့ရှမ်းသူကဘိုးကျောင်းအားမရဏနိုင်ငံကိုခေါ်ဆောင်သွားခဲ့ပါပြီ။မှန်သည်ဘိုးကျောင်းဆန်းသည်မတမာသူများရဲ့လက်ချက်နဲ့ကြာဆုံးခဲ့ရပါပြီ။စင်စစ်ဘိုးကျောင်းဆန်းသည်အများချစ်သောလူလူကောင်းဆောင်ဖြစ်တော်လဲလက်တဆုပ်စာမတမာသူများလက်ချက်နဲ့ကြာဆုံးခဲ့ရတာပဲဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါရှင်။ပရိသတ်တွေအတွက်ဒီကနေ့တင်ဆက်ပေးခဲ့ရတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲရှင်။နောက်ထပ်လည်းတင်ဆက်ပေးဖို့ရှိသေးတာကြောင့်မလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရယ်။ပရိသတ်များအားလုံးလည်းကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေ့ကြပါစေရှင်။Thank you.